တော့ငါတက်တက်တလန်းများရှင်သေးဘူးခင်ဗျာလူပုံနတ်ပုံပြမပုံရဲ့လို့ဘုံတို့မှနဲ့မှာဟုတ်ကဲ့ဖျားစင်စီအေကန်ဖြစ်တာကလူပုံမှာပဲဦးလေးရဲ့ဟုတ်တာပေါ့ကိုငွေဦးရဲ့ဟုတ်ကဲ့လူပုံရဲ့နတ်ပုံရဲ့ပြမပုံရဲ့ရှိတဲ့နေ့ကကျုပ်ကတရားပုံကြိုက်တယ်ဗျာဒါဖြစ်လို့တော့ဘုံမှုနဲ့တို့စားချိုတယ်ဗျာကျုပ်ကတော့ဘုံတော့မကြိုက်ဘူးဗျာဘုံတို့ဘုံဆိုင်လေးဗျာဟေးအားလုံးညားမှာအနည်းဆက်ကားလေးဘာလို့မှရထားရမလဲဟုတ်ကဲ့မင်းတို့လူပြက်ကောင်းတွေတောက်မှာညင်ညင်လေးထိုင်နေကြစားအလကားမြောက်တွေကြတာမျက်စိနောက်မင်းတို့လူပြက်တဲ့တာကြည့်ဖို့မဟုတ်ဘူးကွာမင်းသမီးကလာကြည့်မလို့ဟုတ်ကဲ့ဟဲ့ဟုတ်ကောင်းမင်းပြန်ကားစားလေကမိုးသီးတနတ်ကြီးတွေနဲ့ညှို့ကြောက်တဲ့ဦးလေးဦးလေးလည်းကြောက်တာပဲဒါပေမဲ့သူတို့အကခိုင်ကလိုက်ပေါ့ကွယ်ကားသိမလိုက်ဒါလေးကပါမယ်ဗျာညာရသောနဲ့သူမြူလာပြီးသူမလာရင်မကားခြင်းဘူးကာယဆိုရာစိတ်မထားရပါဘူးလားမေသာမေသာချင်းသူရောက်ခဲ့တဲ့ချင်းသူရောက်ခဲ့တဲ့ချင်းဘာနဲ့တော့တုံပြမလာရင်မကဘူးဆိုတာလေသူပါလေပြောတာမှရင်
လေးတော့ခေါ်မသားပါလေဆရာကြီးရဲ့ကလေးမလေးနဲ့ပဲအသက်မူဝမ်းကြောင်းပြုနေတာပါရှာစီတဲ့ကောင်ပဲပါကဲပါအမလီယာကဲအမလီခေါ်သွားပါဗျာလူပါရှင်လူပါယူကူရဲ့လူပါဝိဇင်အားကားပြတရားပါဝင်နမင်းလေးဖွဲ့ကပြာလေးလေးနောက်ခံဂရီပါညင်လွားဖို့လောကရတခွေလုံးချဲမုန်းနေရင်မာဒီမာဒီမီလာလေးကြီးပြောင်းတဲ့နေတလေမလေးတလေသန္တာပဟေလိသံတော်ဘဝမှာအဖြေမရှိရတော့တခါရင်တွင်ရှိသမျှခွင့်ဟာသူမှာဟူသန္တာညင်လွားယုံအောင်တယောက်သူနာချစ်သူကင်းကနေရပါလေအာသိတောင်းတာတော့မကြည့်နိုင်အော်ညရဲ့တဘာဝကဖြစ်ပတာကယူစီကောက်လိုက်ပါပြီတော့လေဒီလိုလှပါတယ်ညမျိုးမှာစိတ်ကူးရင်မဆန်းနိုင်တယ်မရဲ့ဘဝဖြစ်မောင်တီဖုံးလို့နေပါရောလားဟုတ်လေရှင်ကလည်းထမနိုင်ကြည့်လို့ရမယ်ထင်သလားယင်အသက်ကိုယ်သာအသိခံမဲနားရလားလာပါကိုယ်ရဲ့ညီမလေးကလည်းအလိမ္မာသားနေတာအကိုကြီးတို့ကချစ်လို့ပါဟာမထိပါနဲ့ဟေးဘာပြလာကြတာလဲဟာဆရာကြီးပါလားကျွန်တော်တို့လေခမ်းမကြည့်အောင်ကြည့်ပါအောင်ပေါ့မင်းဟာအပြစ်ကင်းမဲ့ရွာသူရွာသားတွေပေါ်မှာအနိုင်ကျင့်သမျှမျက်စိတန်ငယ်နားတန်ငယ်နဲ့ခန်းနေရတာကိုမင်းကမင်းလူသားကောင်းဆန်လာပြီများရှင်းနေသလားဟဲ့ဖေးအောင်ပေါ့ငါမင်းနေတယ်ကွာကျွန်တော်တချိန်တစ်ခါမားမိပါတယ်ဆရာကြီးဟာတချိန်တစ်ခါတွားကွာတွားမင်းကြာကြာနေငါလက်ချက်ပြီးတော့မယ်နောက်တစ်ခါဒီအကျင့်အကြံမျိုးတွေကိုငါသိမခံနိုင်ဘူးဆိုတာမင်းငဲငဲမှတ်ထားလိုက်ကြည့်ကိုတနာပါကိုကြီးရဲ့ဒီဟာမိကောင်းဖောက်ရင်သားကြီးပါမြောက်ဖက်ကရွာမှာအညီကနေတူအကူကြီးရဲ့တပည့်တွေဝင်လာပြီးဒီကိုဖမ်းလာခဲ့တာပါရှင်ကြည့်ကိုတနာရင်ပြန်ဖို့ပါလားကိုကြီးရဲ့ပြန်ဖို့ပါနော်ခက်တယ်ခက်တယ်ကျုပ်တို့ဘွားလေးဟာအလေးရန်ကိုကြောက်ရတဲ့ညံ့ငယ်တူပမာထွက်လို့ရအတွက်သွားလို့ရသွားသိထားရကိုမပါနိုင်ဘူးကလေးမလီလီအလေးတင်တယ်လို့ပြန်ဖို့နိုင်ဖို့ကြိုးစီစီပေးပါမယ်သိချပါမင်းလာရတဲ့ခကြီးကလည်းနေတာမဟုတ်တော့သွားတဲတဲမှာအနားယူပြီပါပေါ့ဒါတဲ့ယူကိုဘယ်တော့လောက်ပြန်ဖို့မှလဲဟင်အကူကြီးခုဒီကိစ္စအတွက်အချိန်နေတဲ့စုံစမ်းပြီးပြန်လာခဲ့တာပဲကွဒီစခန်းနဲ့မနှမ်းမကမှဆိုရင်အစိုးရစစ်တပ်တွေကရှေ့အခန်းပြီးလိုက်လာကြတယ်ကျုပ်ကိုလည်းတွေ့သွားကြပြီဒီကနေတနေရာကိုစခန်းပြောင်းမှဖြစ်မယ်ဟင်ယူကတို့ကနင်းလာနေလားအကူကြီးရဟုတ်ဝမ်းမနေပါနဲ့ဗျာတနေ့နေမှာတော့ကလေးမရဲ့မိပါတယ်လက်ထဲကျုပ်ကိုတိုင်းလိုက်ပို့ပေးပါမယ်သိချပါဘာဘူးမဟုတ်ဘူးယူမှမိပါဆိုလို့ခေါ်စရာမရှိတော့ပါဘူးကျူရဲ့ကျူမီမကောင်းလို့ဝင်းနေမိတာပါကျူလူလာမမြောက်တမြအရင်မှလူစိုးတွေရောင်းဝင်းကြီးတမြတိုင်မှာကျူမီပါလေတတ်ခံရရတယ်ကျူဟာတကုံကျစ်ပါကူကြီးရဲ့တကုံကျစ်ပါကိုဘွားကိုထင်းချောင်းခဲ့ရတယ်သူမြရဲ့အပြေရောကအရင်ကမှဘွားနဲ့ဝိုင်းချရရတဲ့သူပါကူကြီးရဲ့ဒီမှာယူရှင်အကူကြီးတို့တွေအမှန်ကယူမတော်ရင်ဒီစခန်းရှိဖို့ပဲကွဩဒါပေမဲ့
Juga pihon buah awam aku. Tapi ni dia cula hoti sih sesi. Aku jadi waro. Takkan sih macam ni amat. Tahu naya awam. Ini gua. Ini gua pihon. Tidak ngah. Tapi ini. Ini dia kau ni cakap. Tapi ni bukan tu balang. Aku jadi ale. Siapa lagi? Tengah jangan juga ada mahulah. Ini hati ni ayah pihon akan balu. Toro itu toro. Jilu ramah pihon. Susu jilu ni ni bahasa leh ya. Ni. Ya leh pihon macam ni. Ni naji gua pihon tua leh ta. Tua milih sih. Tua milih. ยูยูยายายูยูยาเมลูยิ่งยิ่งกันเนียนลูเชื่อมาลาบิวเดียวยาเต้ยิ่งมาเนสูช่วยมีดาบูมาด้วยลีข้าสูผู้จันทร์เวเมเลวเอยูเข้าดู กูยี่เอ๋บอกว่ากูตีเห็นหนูละกูเก่งสิเช่นนี้ก็พันนี่ไปเลยไปสู้จ้าวสู้กูเฮ้ยเจ้าจีด้วยมามีบาร์ดีสู้มาตัวจ้าวรอกูยี่ด้วยมามองหน้ามันเนี่ยเอาเถอะเจ้าไม่รู้เลยเดี๋ยวมาเชื่อใจใครจะยังอ่ะน้ำมาลีกาเลยอยู่เลยยาวละตู้กูเทนี่ยาละกันเด็กไปว่าเลี้ยงมาเนี่ยละกันเด็กไปบ่มองเดียวนี่เนี่ยน้ำมาเดียวกูเทนี่มาสั่งใจยาละกูไม่เสียหนูบอกกูเฮ้ยแต่เช่นมาไอ้ที่มีกูเลี้ยงไปดูคนนั้นจะอุ้ยตาเ
ูเลยเสียไม่ไปวันไม่ไปกันเลยตุ้ยบัวลีกูเลยนาจีโน่เนาะน่าสงสารลุงมาป้าตัวยาชาเลยพี่ยาลีกูยี่ยังไงลีบ้าเจ้าแต่เราเชื่อใจเลยน้ำมันเลยด้วยเช่นนั้นลุงเอริลี่ยูมาคุณเลยฮันนี่ตอนนั้นเนี่ยก็เลยรักชีติตาเขยงละที่ว่าเอาอย่างละกันยาละเว้ยเกิดจริงจ้ะกูยี่เอพี่ฮะเราเย็นนาซีอาเก่าเลยเราไม่เอาเย็นนาซีอาเก่าเลยแต่เลยลุตะคุยเวนะซาวาตะมาลาคณะด้วยสุญญาเวตะอูเนตะอูชิจีนูญูจาเวโลกะตะเวตะเนยาเลอะดอมะตะตะสินชาจาเลที่ด้วยจามีอายุนี้ด้วยเจ้าไหนมาเวเย
为啥等卡呀？为娘啊，哪有的张？咋啦呀的呢？怕咋为的呢？这哪五八张不话我的娘？一再把钱怪谁去包你边？咋地的呀？俺们哪的呀？这里他一片给娘米一个，都被买来。有那个木，那木的呀，那我们在心呀里嘛。哎呀你，哎呀你，好木哎，好木哎嘞！哎呀，这木啦，哎呀，一个咋么路嘞？嘞，怕你路嘞来过？哎呀，你嘞有嘞，那说说你啦，没见那皮皮，像下来喂，哎呀，都哩嘛，在那这个地上就能抽油啦嘞。好，有一种好木拉的，你讲，嗨，咱估计是要把这这只包，你他妈我都喝了多少？看你阿伯把人家里的阿姑说几三年家里包的好了再搞的再搞的哈哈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 对对对哈，有个江浦外面张文喜你的路，有嘛张文喜是他们去家的呗？起码得朝哪里啊？没事呗，没听说你的路啊哈，有个来偏的找嘛，后天没找你的。嘿，我问那个了，有个在哪里？七里米的，哎你妈过来，我看呢。大家，明路也西藏那边路里啊的，我哈，我妈过表边路从边边边，跟那边有个我江浦，该没见那不啦？他妈没见那对呢。哟，我在那个有，我过在，我这也没得去看嘛，不偏不包。要我有没就阿哥没帮俺你啊嘞？这我妈到了你是阿姨这我让你们的这我比妈妈我回来吧是阿姨这我找妈妈嘞大家好看云南的吧你妈估计有本身的是老妈的感觉大家好我估计对他我俩不要养爹妈的哦我估计我有没快来了我对了今天把那个有耶有没见到了快点那么后悔呗大妹妹是啊你我来欧盟是啊你有牛耶这天见他们啊
ကျွန်တော်အတွက်တော့အနောက်ရှင်မှာဖြစ်ပါပြီ။ဘုရားကြီးရဲ့ကျွန်တော်ကယူပေါ်မှာညီမလေးအရင်သက်ဖွယ်သဘောပိုက်နိုင်ပါပြီ။ဘိုးလုံးကလည်းရက်တင်မှုပြီးဖြစ်ခဲ့ရတယ်ပြည်တွေပါဆရာကြီး။ဒါကြောင့်ယူမှာခန်းကြီးရွှေရမှန်းကိုပါတယ်ဘာလဲခေါ်ပါပါ။သခန်းရှိကိုအစည်းအဝေးနဲ့အားလုံးစီစဉ်ပြီးအကုန်သိမ့်ဖြစ်ကုန်ပါပြီဆရာကြီး။ I love it.
ไม่นะงาหนูจําไม่ตีนจําแม่หนูเอ้อเอ้อเอ้อหนูเนี่ยตีนจําวะหนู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 ห
ไม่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 ไ
ဟဲ့ကြည်သာသမီးငိုနေသလားဘာတွေများတွေ့ပြီးစိတ်မကောင်းဖြစ်နေရပြန်တာလဲသမီးရဲ့ဖြစ်ပြီးတာတွေပြန်စဉ်းစားရင်စိတ်ဆင်းရဲယုံမဲ့ရှိမှာပေါ့ဒီမှာမေမေကြီးပြောရအောင်သမီးကိုလူစိုးတွေဖမ်းသွားတော့မနစ်ကတစ်နှစ်လုံးပဲဒီအငိမ့်ကိုရထားခဲ့ရတယ်ခုလိုသမီးလေးပြန်ရောက်လာပြန်တော့လဲမေမေကြီးတအားတက်ပြီလေကွဟုတ်ပါတယ်မေမေကြီးရဲ့မေမေကြီးရဲ့ကျေးဇူးတွေယူပေါ်မှာများလာပါပြီနှောင်းကိုလည်းသိသိရရမယ်ကိစ္စတွေယူစားပြီးမပြောက်ပြပါမယ်နောက်ပြီးယူအသက်လောက်ချစ်ခင်မိတဲ့ယူကိုကြီးရဲ့ကိုစားသူ့ရင်သွေးကလေးကိုလှလှပပမွေးဖွာပြီးဒီကလေးကြီးပြင်းလာတဲ့အထိကျေးဇူးဆောင်ကျော်ရမယ်ဝတ္တရားတွေကိုယူအများကြီးဆောင်ရွက်ရရှိသေးတယ်ဟောဒီမှာကြီးရဲ့လက်ဝတ်လက်စားတွေအညစ်မလူမိတဲ့ဘာရကိစ္စတွေမှာသူ့ခွဲပြီးတုံးမရမမကြီးယူထားမဲမလို့ချင်ပါဘူးသမီးရဲ့ဒီလောက်တော့လေမမကြီးမှပြည့်စုံပါတယ်ကွအင်းလေအခုမဟုတ်တော့နှုံတနေ့သုံးလူတိုင်းတမီးစီကဟောဒီနိုရက်လက်စုပ်ကလေးကလွဲလို့ကျန်တာတွေကိုမေမေကြီးသဘောတိုင်မှာဒီလက်စုပ်ကလေးကဘူကြီးရဲ့မင်္ဂလာဦးညဆိုပါတော့ယူမစကောင်းကိုရွှေ့ကြတဲ့ပထမဆုံးညမှာအကူကြီးအမြတ်တလုံးနဲ့ပေးထားတာလေးမှုယူကုန်နဲ့မခွေမခွာထားရမှာမေမေကြီးရဲ့ဟောတမီးတမီးအချစ်ကြီးပါပဲလေကဲကဲဒီနေ့ဦးလက်စုလောက်ရောပေါ့သေးတော့ဖို့ပြင်လိုက်တော့မယ်နော်တမီးဟုတ်ကဲ့တုံးတစ်ခဲချစ်ကြ ਈ ပါလားဟာမိသားရဲ့ငူရွှေရောင်းဖောတောင်ညောညောလေးညွသွဲအိပ်သားလုံးမဲ့ရင်သွဲအိပ်ပါခွေရွှေသွေးဤလေလေဤလေလေနတ်ဖန်လက်ခံတဲ့ပွဲကစားပြီးယူဝင်ခတော့မယ်နော်မမေကြီးဟဲ့နာနာနေနေနေတည်ပါအောင်လားသမီးရဲ့ဟာညီမနနာမွေတွင်းနာမနာဟဲ့ကြောင့်ပြင်းညီငောင်းဟောဝအူညာဘာရှင်ကျမဖာပါကျမဘာပဲဖြစ်ဖြစ်ကြာနဲ့မဆိုင်ပါဘူအော်ရေဟေးတနေ့မှပါပဲဆရာကြီးကိုချူချူချာတပိရရတာကွာအခုနေဆိုဘယ်ဘဝမျိုးများရောက်နေပြန်မသိပါဘူးတကယ်ချင်းဟာဟာဆရာကြီးကသူတော်ကောင်းကြီးပဲဘဝကတော့ဖြောင်းမှာပါဒါနဲ့အောင်ပေါ့ဟွန်းတို့ထောင်ကထွက်လာပြီးဒီတန်တော်နယ်ရောက်လာကြတဲ့ကလူတရင်လည်းဘာမှဟုတ်ဒီပါဒီမကြတော့ဘူးနော်အေးလေကွာထောင်ထဲတုန်းကတို့တော်ရောက်လာတယ်ထောင်သားတွေပြောတာကြတော့အငိမ့်ပြန်းကနေတယ်ဘာလို့လို့ပဲဒါပေမဲ့နေရာဒေသကခိုင်ရန်ရုံလုံးမဟုတ်တော့ကသားပဲလေဟွန်းငါတော့ဒီကလေးမှလေတဲတဲမှဘူပေါင်းတကယ်ချင်းအေးပေါ်မင်းကပဲဘူးမလဲမင်းမှမရတော့ပဲကိုကွာမင်းခွေးစကားမပြောစမ်းနဲ့ငါကြောင့်ဆရာကြီးမှအခြေပြအနေပြအသေးဆုံးနဲ့သေချိုသေးရဘာမဆိုင်ညာမဆိုင်ရုပ်ခမရမှာဒုက္ခရောက်လို့ရောက်ရတယ်ဆရာကြီးသိနေစားငါသေးသွားရင်ပိုးကောင်းမယ်ငါစိတ်မကောင်းမှုချင်ပါဟောငါစိတ်မကောင်းဘူးအခုနောက်ငါပြောတာကလေကွာအင်းကြီးရတယ်ဒီမှာကြီးရရှိတယ်အသက်ငယ်သလောက်တော့ဘောရပြေသွားတာပေါ့သူ့ရဲ့ညီထိုင်ရင်စစားဘာမှမပူပင်ရတဲ့အကြောင်းပြောမျိုးပါတကယ်ချင်းဟုတ်ပါတယ်တကယ်ချင်းရဲ့ငါကမင်းကိုတက်တက်ကြည့်စားတာပါ။တနေ့နေ့မှာတော့ယူကိုတို့သွားရှာကြဖို့ပါ။ဟာရှာမှာပေါ့။အလုတ်ကိုင်းလေးတွေကလည်းအခုဆိုတဖြည်းဖြည်းသွားကြလာပါပြီ။ငွေကြီးလေးနဲ့နဲ့ဘဝစုမိတာနဲ့တို့သွားကြမယ်။မကောင်းမလားရေတိုင်းနဲ့။ကောင်းတယ်တကယ်ချင်း။အေးဟိုမှာလက်ဖက်ခုရက်ကောင်းမလေးတွေလာကြပြီ။တို့ရခင်းနဲ့ဆင်းရတော့။အေးစဉ်စုစဉ်စု။ဆောင်းနှနိုင်ကလည်းထိတ်ထားပြီးရဲ့ကွာ။နာနာမောဘုံချေ။ရှောင်းမြောင်တိုင်တိုင်းရေတော့နာနဲ့ပန်းကပဲ။Hey, hey, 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 hey,
လေမကနေ့ကြလာမှာတော့သူတောင်းတာရိုင်းမာလေးရဲ့လို့သူပြစ်သွားမှာလားကူအောင်မော်ရဲ့ကူကူအောင်မော်ကိုချစ်ရတာဆန်းနာစိတ်ထဲမှာတမျိုးကြီးပဲဟောဆန်းနာကလည်းကွယ်ကူအောင်မော်ကသံတော်ကုန်မြင့်ဒေသလေးနဲ့ဟောဒီဆန်းနာဆိုတဲ့တောင်မိုးသူကြီးကိုပြစ်ပယ်မသွားနိုင်ပါဘူးဒီစိတ်ချပါကူအောင်မော်လည်းကြောက်နေတဲ့ညီမလေးကိုကြည့်ဦးလေရှာဖွေတွေ့တဲ့တနေ့မှာဆန်းနာကိုလက်ထပ်ယူပါမယ်ဟုတ်လားကွယ်ချစ်သူချင်းကြီးယောကင်းဆုံးမယ်ဆုံရမယ်ပြုံလာမယ်မုန်းရသာချဲလူချစ်သူနမရေမောင်ကူအပေးမနဲ့ညော့อยู่တော့လူဟောဒီပန်းတွေဆင်းများမို့ပေးပါမလဲဟဲ့ချစ်စရာကလေးတွေလာတွေချဲနေမဲ့ဂီတာဆင်းများဆင်းများမမလဲလာရရွေးအုံးဘောဟမ်အုံးဘောဟာခမရမစလုံးဒီကိုဘာလာလောက်တာလဲဗျာဟမ်ဒီမှာကျုပ်တို့ဖာသာကျုပ်တို့နေတက်သက်လာနှောက်ရှက်တာပဲခမရကြောင့်ကမ္ဘာလေးတွေထွက်ပြေးကုန်ကြပြီကြည်သာလူပေါင်းကောင်ကမျက်မှန်အနဲ့နဲ့ဂျိုင်းတောင်းတယ်ခမရကိုကျုပ်တို့မသိဘူးဗျာဒီຢာလေးကထွက်သွားထွက်သွားအုံးဘောမင်းဟာအရင်စိတ်တွေအခုထိမဖြောက်သေးဘူးလားဟမ်ဟာကိုကြည်သာသင်္ချာကြည်သာမှာကွာငါဘယ်သူလဲလို့ဟမ်ဟာဂျာကြီးဆရာကြီးကိုဘာခဲ့မဟုတ်လားဟမ်ဆရာကြီးမသိဘူးနော်ကျမောင်ရင်ဟင်ဟောဒီမှာဆရာကြီးကဘာခဲ့ရဲကွာဟင်ဆရာကြီးဟုတ်တယ်တပည့်တို့ငါမသိဘူးလေငါဟာကင်းမုံကပြစ်လိုက်တဲ့တထထာရာကြောင့်ညာဘက်ခြေတော့ဖြန်းဖြန်းကျိုးခဲ့ရတယ်နောက်ပြီးထောက်ထဲကျသွားတော့အခုလိုမင်းတို့ငါ့ကိုမမှတ်မိနိုင်တော့အောင်ဟောဒီဘာမှာအမာယုံကြီးဖြစ်ခဲ့ရတာပေါ့ကွာဖြစ်ရသေးတယ်ဆရာကြီးပြီးတော့ငါ့အမှုကိုတရားခွင်မှာတင်ပြီးစစ်ပြန်တော့လေငါဟာငါ့နှမလေးသိရတဲ့အတွက်နှမလေးပုံမှာကျူးလွန်စော်ကားတဲ့လူကိုမခံမရနိုင်တဲ့ဒေါသနဲ့စိတ်လိုက်မှမပြုတ်မိတဲ့အတွက်ပုံမှန်300လေးအရာ1900နှစ်ဟုတ်ကဲ့နောက်ပြီးလက်နဲ့ဥပဒေပုံမှန်1905အရာ1903နှစ်ဩအဲ့ဒီပြည်မှုနှစ်ခုကိုတပေါင်းလေးခံခဲ့ရတယ်ဟုတ်ကဲ့ဒါပေမဲ့ကွာရှော့ရဲနေဆိုတော့ငါနေကြော်ရောက်တော့ထုံထဲမှာနေခဲ့ရတယ်ကွယ်ကျွန်တော်တို့လည်းပဲဆရာကြီးကင်းမုံမှာကြာခဲ့ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့နှစ်ယောက်ဆုံးလည်းပဲဆန်းခံရပြီးထုံထဲမှာနေနေကြော်ကြော်တော့နေခဲ့ရသေးတယ်ဆရာကြီးရဲ့ထောင်ကထွက်လာပြန်တော့ဒီသားတော်နဲ့ရောက်လာပြီးခဲ့ကအေးလူလူပဲယာလေးခင်းလေးဆိုလို့လောက်ကန်စားတော့နေဆရာကြီးရဲ့ဟုတ်တယ်ဆရာကြီးမနေ့ကတောင်မှညို့ကိုသွားချာကြဖို့ကျွန်တော်တို့တိုင်ပင်နေကြသေးတယ်တထဲမှာကလည်းငွေကြီးကသိပ်မပြေလေအေးဒါပေါ့ကွာအကျိုးပေးဆိုတာကတော့ကိုလိုချင်းတို့ဖန်တီးလို့ရတာမျိုးမှမဟုတ်ဖဲပဲညို့မန္တလေးဘက်မှာညှိပြန်ကနေတယ်လို့အစိုးရကငါကြားခဲ့တာပဲဟာဒီသင်းလာခိုင်လုံရသားပဲလေဆရာကြီးကျွန်တော်တို့အားလုံးလက်ရှာကြမယ်လေမဟုတ်လားရေကျမောင်ဟုတ်တာပါတကယ်ချင်းမဖြစ်ဘူးအောင်မမဖြစ်ဘူးမဖြစ်ဘူးအခုနေခါမှာငါကိုတွေ့လို့လေဘယ်နည်းနဲ့မှမှတ်မိမှာမဟုတ်ဘူးမှတ်မိတယ်ပဲထားအောင်တော့ငါလိုဒုက္ခတာကြီးနဲ့လှပပြေပြေတဲ့သူ့ဘဝလေးနဲ့တော့မတန်တော့ပါဘူးကွယ်။ဒါကြောင့်လဲငါဘဝကဇက်မြုံပြီးမင်းတို့နဲ့အတူနေချင်းလုံးလို့မရမကလိုက်ရှာပြီးဒီကိုရောက်လာခဲ့တာပဲအောင်ပေါ့။ဟာဆရာကြီးသာကျွန်တော်တို့နဲ့တူနေမယ်ဆိုရင်တော့တသက်လုံးဝန်းသာရမှာပါဗျာ။ဒါပေမဲ့ယူပါဆရာကြီးအပေါ်မှာကဲကိုမေတ္တာအစ်မနဲ့ချစ်ခဲ့တာမို့တနေ့နေတော့သူနဲ့တွေ့ဖို့ကောင်းတယ်လေဆရာကြီးရဲ့။ဟာစကားကောင်းနေလိုက်တာညတောင်တော်မြင့်သွားပြီပဲ။ခင်ဗျားစားကြအောင်ဆိုနော်ဆရာကြီး။ကျမောင်ရင်ခမေးခုပါဟဲ့။အေးခုတာပေါ့ဟဲ့။
ကျောင်းကုန်းရုပ်ပြောတော့ဘုန်းဝင်မင်းညာမှုစောစောစီးသွားရအောင်ဒီနေ့လောက်မှကောင်းလာကြမယ်လို့ပြောတာပဲအေးကောင်းတယ်ကွယ်ကောင်းတယ်ကောင်းတယ်ဒါနဲ့ငါသမီးလေးကိုစကားစမ်းမိလို့ပြောရအောင်မယ်သမီးနဲ့မေမေကြီးဟာဆိုရင်ကံတူအကျိုးပေးခြင်းကလည်းတူတူပဲမေမေကြီးဟာခင်မုန်းဖြစ်တဲ့သူမျက်နှာလွှဲသွားပြီးကြတဲ့ကကိုတူကိုချွန်းကိုလည်းကိုရှိအားကိုဘီလောက်ကင်စားတောင်းနေရတယ်မဆိုးမတယောက်ပဲ သမီးလေးဟာဆိုပြန်ရင်လေငငယ်ရွယ်ရွယ်နဲ့မဆိုးမဖြစ်ခဲ့ရတယ်မဟုတ်လားဟုတ်ပါတယ်မိမိကြီးရဲ့အေးဒီတော့ကတကောမရှိတဲ့ဖေကအလားမရှိတဲ့ယထာဆိုသလိုပဲယောက်ျားတဏ္ဍာမရှိတဲ့မိန်းမသားတွေအနေနဲ့ဟာဒီနေရာမှာမတင်နေပေဘူးပေါ့သမီးရဲ့မိမိကြီးအနေနဲ့မင်းရသိရသလားမောင်ငယ်ရိုးဟာစကားပြောရင်နှာခေါင်းနာလေးပါတာကလွဲလို့အဖက်ဖက်ကပညာဉာဏ်စွမ်းကလည်းထူးကြွန်နောက်ပြီးမိမိကြီးတို
ော့လဲယူသားလေးရဲ့နှုံရင်းကရှိသေးတာမို့အေးလေဒါကမမေကြီးပြောတာပေါ့သမီးမကလည်းလွတ်လွတ်ခါခါမဟုတ်သားရကအောင်နဲ့ဆိုပြန်တော့နေရာရကမှာသမီးရဲ့ဇန်းမျိုးကိုမောင်မယိုးတယောက်သာခံနိုင်မှာမဟုတ်ဘူးလားသမီးသူခင်ဗျာသမီးအပေါ်မှာကောင်းချပါတဲ့အေးတကယ်တမ်းပြောရရင်တော့ဒီတငယ်လူလူမျိုးကိုသမီးညင်းဖို့မကောင်းပါဘူးကွယ်အေးလေသမီးလည်းစဉ်းစားအောင်ပေါ့ဟုတ်လားကျောင်းကပြန်လာပြီအမလီတားကတနေ့လုံးကျောင်းသွားနေတော့မိမိတယောက်တည်းပြီးနေတာတားရဲ့မမေဒီနေ့မမေဘောကတော့မလာရင်ဤဘောတားရဲ့မမေကလည်းညတိုင်းမဲသွားတယ်လားမမေရဲ့မမေသွားတော့တားမမေကိုဖဲပြီးမဲရတာတညာနှစ်ညာသုံးညာလေးညာတော့ရှိသွားပြီနော်နောင်မမေတော်တော်မောင်းမလာရင်ဩအောက်မိတာဘောတားရဲ့မလွှဲတာလို့သွားရတဲ့ဥစ္စာပဲမမေကျင်းမမေရဲ့ကျင်းဒီဘောမကပါနဲ့တော့โอ้ตาบลูเมียပြောလိုက်တာလဲตาရဲ့မမေမကရင်ตาဝင်နေတဲ့ဟောဒီအင်းကြီးလေးတွေဘောင်းကြီးလေးတွေဖက်နှက်လေးတွေမသူတော့ဝယ်ပြီးมาတယ်လဲตาရဲ့ကဲမမေကိုပြောပါဦးမမေကလည်းနောက်ပါตาရဲ့မမေဖက်ထားပြစီမမေမဟုတ်ဘူးစေအေးအတင်းနေကုန်ကြမလားဟာညနေဝယ်လို့နာကြမှာပြင်းရင်လည်းညဆွတ်ကြမှာဒီမှာမတော်ကားရောက်နေပြီညို့နာနေဘုန်းတော်နေနေကောင်းရအောင်ကေတာဖွားဖွားကြီးနဲ့နေခဲ့အောင်နော်မိမိသွားမယ်ဟုတ်လားနာလူလေးဖွားဖွားကြီးလာနေပါဦးဖွားဖွားရဲ့မိမိတတတတသားကြီးအိုးဟင်းနမကန်းငန်းငန်းနိုင်နင်းတို့ပြေးပြေးမမနေပါစီဆရာရဲ့ယူနောက်ခါမှပဲအများနဲ့စီးပါမယ်ကြာပဲရှေ့ကန်းကထိုင်ပါ။ဟင်းမင်းကလည်းကိုယ်။နင်းမောင်းကတော့မင်းမနင်းနင်းနင်းမင်းမဆုံးလို့။ငါနင်းနနာနဲ့တော့နာမန်းကြီးနာမန်း။အိုးနေပါစေ။ယူဖာသာယူဘာပဲဖြစ်ဖြစ်ဒါနဲ့မဆိုင်ပါဘူး။ရွှေဟင်းမြင့်လောင်စား။ဟုတ်တယ်။ဂရေတော်ခုပင်ကမိတိကြီးဆိုတာမျိုးကြာနေပြီ။ကဲဆရာကားပြောတော့မလားပြော။ကောင်းတယ်လေဗျာမြင်မြင်တော့ညညတော့ညညတော့တန်းညတော့တို့ကတို့နှောင်းကနိုင်ငံနဲ့မင်းနိုင်တော့မယ်ဘွာကြီးမဆိုးကျုံးလေဝေရမည်ကကွာချချစ်စကားလှလာမကြရပါဘီနှစ်လာတွေလီလီရာသီတွေပြောင်းအကြောင်းကမကြီးမရှင်းလာတဲ့ခုဘဝအခြေစီမကျင်းလာလို့တော့မဟုတ်ရပါဘူးဟဲလောကရန်သဘောမမှန်လို့ရပြီတွေ့ကြဆုံးရဘုံဘဝဓမ္မရာမီ
တနေ့ပဲဆုံမြန်ရင်လဲလွဲကြရမည်မလွဲသာခွဲခွာအသက်နာစရာခင်းဘဝရဲ့မင်းချဖြည်အားမနိုင်မည်တမင်းရှောင်းလို့အချစ်ကိုမောင်းသိရတော့မည်အော် you youလှပပြည့်ပြည့်တဲ့မျက်နှာလေးနဲ့တွတ်တီတွတ်တာပြောတာဆိုတာလေးတွေဟာချင်းအကိုကြီးရဲ့မျက်စိထဲနားထဲကမထွက်နိုင်တော့ပါခလားကွယ်အကိုကြီးခုဒုက္ခတရဖြစ်နေရပြီယူရဲ့အကိုကြီးကိုအရင်ကလိုမြေတာထားပြီးချစ်ဝင်ပါအောင်မလားဟင်ဘာခက်ဘာခက်မင်းစဉ်းစားတာကတစ်ဖက်သားမကြလုံးဘူးလားဒုက္ခမရတစ်ချိန်ကငါလိုရသောအကောင်ကြီးကိုမျက်နှာတို့တွေ့တာမိတဲ့အတွက်ဘုရားပြည့်စနီးချီခံယူခဲ့ရပြီခုလည်းဒုက္ခတရရဲ့ကျင်ရတော်ဖြစ်ရအောင်မယ်ဆိုရင်မင်းတရားပါအောင်မလားဟင်ဘခဲ့မင်းတရားပါအောင်မလားကွာဆရာကြီးဆရာကြီးနေတက်လာပါပြီဆရာကြီးရေအိတ်ကြပါဆိုလားဗျာအော်အေးအေးအိတ်ထားပါကွာဆရာကြီးမှာလည်းစီမချမ်းလာမယ်အကြောင်းကြီးကဲတွေးတာကိုဒီလိုလုပ်ပါလားဆရာကြီးရေယူပါဆရာကြီးကိုဘယ်နည်းနဲ့မှလည်းမှတ်မိမှာမဟုတ်ဘူးကျွန်တော်တို့သုံးအောင်စလုံးယူစီကိုသွားကြပြီဆရာကြီးကိုဘယ်သူဘယ်ဝါရဲလို့ဖုံးပြောပဲနဲ့ယူအချင်းကြီးသဘောထားကိုအိတ်ောက်ကြည့်ကြရင်မကောင်းမိဘူးလားဗျာအေးမင်းတို့ပြောတာကတော့ဟုတ်ပါရဲ့သူနဲ့တွေ့ကမှဥစလုံးစိတ်မချမ်းသာရမယ်အဖြစ်မျိုးနဲ့ပြီးကြုံအောင်မယ်ဆိုရင်တော့လောကကြီးထဲမှာငါအသက်ရှင်နေဖို့မကောင်းတော့ဘူးကွာအောင်ပေါ်ရသာလူယုတ်ဤတီရာမြည်သည်ရဲ့ကြည်ချမ်းမြတပောက်ကလေးကြာယုံညံ့နေမိဘတို့ဝန်းငိမ့်စရန်လန်းစန်းကြည်လင်ဘုမကုဏလာအိမ်တွင်ကြိုင်သိဥပမာပုံတို့တွင်သာမျက်ရှုသမှုရွှေစင်မြစ်တာကျွေးရတိုင်းရှင်နိုင်မရတဲ့သမှုရရနောင်ကိုငင်းပလန်းနူငွေစာတွင်ဖြူစင်ရွရရင်တွင်ကပင်ချစ်မွားနိုင်တဲ့သာအလရွှေစင်ဒီဒီတာနှုတ်ဖြာသူစကားမေ့ကြရရင်ပြည်လင်းအေးမြတ်ဝန်းဆက်လာတဲ့တော်ရာအလားပင်ချစ်ချင်းမြတ်တာကိုယ်ကပဲထားမဲ့သားမြင်ရှင်မမကြီးအချင်းတည်းနဲ့ဘာလုပ်နေလဲမှတ်တယ်ဆက်ချုံနေတာကိုအေးညီမရဲ့သားလေးဘူးအင်းကြီးချုံနေတယ်နားထိုင်နေမြင်မမကြီးလက်စတလူပါပြီညင့်တူတော်မောင်ကမမကြီးညင့်ကားတော်ကိုသဘောမကျဘူးကနိညာညိနာလို့သူ့ကိုတင်းကြီးကလေးပြားပြီးချောက်ရအောင်မဲမြင့်ရဲ့ဟောတော်ပဲမမိတ်လည်းလက်ဆက်တရမမငောက်ကြီးလည်းပြန်လာပါရောလားဟာဟုတ်ပါရဲ့လာသားကြီးမိမိသားကိုအင်းကြီးတည်းချုပ်ပြီးပြီဟင်းသားမျက်နှာတွေမကောင်းပါလားမိမိသားကိုလည်းစီရဲရရဲ့တဲ့ဘာဖြစ်လို့ရိုက်ထားလဲသားသားမှပြည့်စီလို့နေမှာပေါ့ဟုတ်ပြီမိမိတူတူဆိုတဲ့ကောင်လေးကသားကိုစားလာနဲ့သားကလက်သီးနဲ့ထိုးလိုက်တယ်အဲ့ဒါစီရဲကြီးကလည်းရိုက်တယ်โอ้ตาก็ทุราวไล่มาบ่วิมินะบาเนตาเอตาบ่ไม่ได้บ่เสียใหญ่จ๋าแล้วบ่น่าบ่ดาบิแม่ดาบิแม่บ่ผิดเลยตาวิมิกูเปียบ่บ่ตู่อเมก็ตาอุทุยามะล่ะลูกเจ้าก็ไล่ละพี่ตะตอกดิเมียบ่ตาเด้ดิเมียบ่ป้องเลยเด้เปียบ่แม่เมบ่ดิเมียบ่ตาป้องเด้ตาเปียดิเมียตอเปียเน่นอบิเฟเฟียเตยบิซอเปียเน่ซูบ่ตอเด้ล่ะหิตาพี่เฟเฟียตมาเลยเกยอมมั้ยตาเอาไอ้หลอนกูจี้กูจี้ตาเพกูเม้นี่นี่เลยยูไม่รู้ပြောอ่ะมั้ยแห่เบลอเนี่ยผิดกันน่ะแหละกวยทุกข์บาเว้ยแห่เมเมจี้เอตะมี้ก็เกยบ่อ๋อยูตะตะลงพ้องให้ตะเนี่ยผิดนะคืนนี้ก็ตะตะนี่ตีตัวอีเมเมจี้เอเมเมงัวแน่เนาะอ้าหนอกก็เมเมยอมอ่ะกูသားသားမိမိကိုချင်တော့ကမမေးပါနဲ့ကွယ်မိမိသားကိုမချင်ပြရစီနဲ့မမကြီးငိုပါနဲ့မမရဲ့လာမောင်ကကိုရက်စီလာမိမိမေချုပ်ထားတဲ့အင်းကြီးကိုတော့ကြည့်ရအောင်ဒီမှာအစ်ကိုရှိပါလားခင်ဗျာရှိပါတယ်ရှိပါတယ်မောင်ကဘာကိစ္စလဲဟုတ်ဒီမှာတော့ယူရီဆိုတဲ့ခလေးမလေးများဒီမှာရှိသလားလို့ကျွန်တော်တို့တွေကတော့ယူကိုလိုက်ရှာနေတယ်လူတွေပါဟင်ယူကိုလိုက်ရှာနေတယ်ဟုတ်စားဟုတ်ကဲ့ယူဆိုတာဒီမှာလည်းမနေဘူးသိလည်းမသိဘူးရှောက်ရှောက်ရှက်ရှက်တော့ဟမ်ဘာဗျခင်ဗျားချောင်းကဆိုင်ဖို့ဘာလို့မထိတ်ထားလို့အိမိတာအငိမ့်ဖွဲ့ခေါင်းဆောင်မင်းသမီးယူရီဆိုနေစမ်းမအောင်ပါရဒီလိုပါတော့ကျွန်တော်တို့ကယူရဲ့အကိုတဝင်းခွဲတွေပါ
那么你的乖乖家的家庭不会见到你来下你家的不会吧哦迪罗拉 OK 你乖他家不用你说的就对这不没让你们是不如不会来家吧 OK我当然没碰啊就别的一说的啊没得路就别的路呗没碰的呀迪罗迪罗呗你跟我开的吧你就也把你妈的命给我的对劲路的哈过去吗过去吗大姨来嘿我妈大屋里来家里阿姑姑爷你们来他哭妈被拉家了姑姑拉他去还了大人还了你的有话里你是的大人吧阿里大人没得用心给他的一句话家爸爸过来姑姑爷呀有大人好了好的李姑这是家家鸡吧哦陪住你吧姑姑爷大家鸡吧陪鸡毛呀陪过陪住你陪过嗯你家来都陪家我没赢啊有没有家给他的嘞大姑陪没洗了不也了哭你没表来不怕没大爷路安爷的谁路亚门文爷的谁的没马苏路路啊天马路碰他给他的嗯我话讲我没讲给不过我有他也有那他一样也咱们要丢给他刚才没有因为他来我们修了啊江老师要咕噜耶七月不你你打打又打了一个仗嘛啊估计也估计七六个没话能得不嗯，这苦罗西耶！啊，估计咱这下个又不玩的差了人咯，都讲你当嘛，又该切个皮皮来帮忙嘞。当嘛呀，当嘛！你表妹呢？第一站里的嘛，家大家大的。哥哥，你就说你好不来嘛嘛，太你了，对不对？等一下就咱，就这点好啦。哟，你竟然没骂拉苦罗耶？哟，就这些个结巴嘞，出来都看得一把眼泪。我们那弄弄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 
ยูมีดาหาทุกชาติไปเลยอุบารยูเหรอมองหน้าเดียวยูเหรอมิตรเนี่ยเป็นสาวอกูยิ่งสาวอะไรลีดานี่มาบ้าเราพี่ฮอริซาลีตอนย้อนเรื่องยูอาเวอกูยิ่งหูไอ้เมียลีอาบ้านี่ยูเหรอยิ่งกายยิ่งมีคนลงกันเนี่ยยี่ดีเป็นมานาเกียร์นั่นเองมาลายายายุงดามุเน่ที่กี้ตะมุนยี่เว่
တစ္စပန်းမရှိဘူးလားရှင်တစ္စပန်းတော့မရှိဘူးခင်ဗျမေတ္တာပန်းတော့ရှိတယ်ရှင်မတရားပြောတယ်မင်းလမ်းပါမင်းကဘလူသားလဲအဖေနဲ့အမေကမိုးတဲ့သားပါကျုပ်ကဘသူများလဲလို့ကိုကိုကမဲဖေမန်းနဲ့ပုံနိုင်ပြီးခရရင်ကလေးကြွားသွားတယ်အမိကိုနေဘူးကြဲကြဲကြီးလမ်းမှာပေါ်မှာဘာဖြစ်နေကြလဲမမြင်ဘူးလားကျုပ်လို့ရေခဲရေတဲ့စကားရက်ပြောနေတာကိုပတ်ဝန်းကျင်ကမြင်သွားရင်အမိတိတ်ခါတည်းတစ်ချီချင်းကြဆင်းနေပါဦးတို့နှစ်ယောက်ကဆိုင်းရင်တောင်းရင်အေးအေးလူလူစားစီပြောကျင်လို့ဒီကိုဝင်လာခဲ့တယ်ခုလိုမင်းရှိနေတယ်ဆိုရင်တော့အာရုံပြတ်ပါတယ်ရောင်ဟာပကကနာရောင်ဟာတိဟာရဘုံဆိုးလားဆင်းလားမပြောင်းတော့ရောင်ရမင်းလားဘွာယခုပြသနေသောအစီအစဉ်ကိုကိုကာကိုလာမှ